တို့လာချမ်းပဲကြတယ်ဆောင်းညာရောက်တိုင်းမဲ့ကွယ်တွေ့တော့ကလွမ်းရတယ်ဝေရထားနေတဲ့ဝေခဲ့ရသူမတွေ့များကနည်းနည်းလားကြာပါပြီကွယ်ခေါင်းရည်ချိုရီဝေမှုဝိုင်းဖွဲ့ကတို့အပေါင်းအသင်းများနဲ့လက်ခုပ်တွေ့တီးဖို့ကွယ်တစ်ခေါက်လောက်ပြန်ရောက်ဖို့ရဲ့ဆွေမြေ